ရက်ခံပါလေနော်ခေါင်းသူစီကအခုတလား3ရက်နေထွက်လာပြီနော်ဒီဝေလာလည်းဝေလာတာဖြစ်မယ်။တရားသဘောနဲ့လည်းမဖြစ်ဘူး။တော့ဒီအခြားနိုင်ငံမှာပေါ့နော်။သွားနိုင်ငံမှာမဟုတ်တဲ့။ဘာလို့ပြောနေလဲ။တာဝန်ဆိုတာဟာကိုယ့်ရဲ့အမိနိုင်ငံပေါ်မှာလည်းတာဝန်ရှိတယ်။ကိုယ့်ရဲ့အိမ်ရှင်နိုင်ငံပေါ်မှာလည်းတာဝန်ရှိတယ်။ဘုရားဘောင်တွင်းကနေပြီးတော့ကာဝယ်စောင့်ရှောက်ရမယ်။ဒီလိုကာဝယ်စောင့်ရှောက်တဲ့နေရာမှာစနစ်တကျနဲ့အေးချမ်းချမ်းနဲ့လုပ်ဖြစ်နေတယ်။ကျမတို့ဟာလက်တံငယ်ကြအားငယ်ကြမလို့ဘူး။သမိုင်းဆိုတာအများနဲ့ပြောင်းလဲနေတာပဲ။အဲ့တော့ဒီတစ်ချိန်တစ်ခါမှာကျမတို့နိုင်ငံသားတွေကဒီမှာလာပြီးတော့လုပ်နေရတယ်ဆိုတော့ကျမတို့နိုင်ငံရဲ့အခြေအနေတွေပြောင်းလာတာနဲ့အမျှကျမတို့ရဲ့နိုင်ငံသားတွေရဲ့အခြေအနေနဲ့တန်ဖိုးကလည်းတက်လာပါတယ်ဆိုတော့ယုံကြည်ကြပါ